မလာတီယာရိုင်ကိုင်လုံးလေးမော်ကြီးမဗတာမစီကျင်းဝါစာပါဝင်လို့ကိုခံအားကောင်းစေပါတယ်လိမ္မော်ပတ်လေးတွေနဲ့အချားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တင့်တော်တာပေါ့ဗတာမစီကျင်းဝါစာပါဝင်တဲ့မာလီတယာရိုင်ကိုင်လုံးလေးမော်ကြီးစစ်စစ် 782ရဲ့ပရိသတ်များအားလုံးမဲမိင်္ဂလာပါရှင်။နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုဆွစီပြီးတော့တင်ဆက်ပေးပါရောင်းမယ်။အာမေးနီးယားနဲ့အဇာဘိုင်ဂျန်တို့ကြားတိုက်ပွဲအချိန်ပုံမှုပြင်းထန်လာ။နိုင်ငံငယ်ရေးစီ test kit 320ချောဖြန့်ဝေပေးသွားမယ်လို့ WHO ဂျင်းညာစတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ချက်မထထယူရောင်းမှာ။ပိုင်နက်နယ်မြေအငင်းပွားမှုကြောင့်ပေါ်ပေါက်လာတဲ့အာမေးနီးယားအဇာဘိုင်ဂျန်စစ်ပွဲကပုံမှုပြီတော့ပြင်းထန်လာနေရလို့သိရပါတယ်။ ၁တမ28ရက်ကနာဂွန်နိုခရဘတ်ဒေတာမှာနှစ်နိုင်ငံစစ်တပ်တွေတိုက်ပွဲအရှိန်မြင့်တက်နေခဲ့သလိုနှစ်ဖက်စလုံးမှဒါဇင်နဲ့ချီပြီးတော့အကြဆုံးနေရှိခဲ့ရလို့ဆိုပါရယ်ပြီးတော့အရက်သားတွေလည်းထိခိုက်သိကြခေကြောင်းသတင်းတွေထွက်ပေါ်နေပါတယ်နာဂွန်နိုခရဘတ်ဒေတာကိုအကြောင်းပြုပြီးတော့အင်းကြီးချင်းနှစ်နိုင်ငံကြားအရင်ကလည်းစစ်ပွဲတွေပေါပေါခဲ့ဖူးပါဗါပြီးခဲ့တဲ့သတင်းပတ်ကုန်းကအစာပြုတ်တဲ့ပြည်ပခါတွေကတော့ပြီးခဲ့တဲ့နှစ်ပိုင်းတွေတင်အပြင်းထန်ဆုံးဖြစ်လာတာပါ နာဂိုနိုကာရာဘတ်ဒေသကိုအဇာဘိုင်ဂျန်ကပိုင်ဆိုင်သောနိုင်ငံတကာကအသိအမှတ်ပြုထားပါဗါဒါမဲ့လေ1994ဆစ်ပွဲအပြီးကလေးကဒေသကလာအာမေးနီးယားအင်ွေရိကအဲ့ဒီဒေသကိုထိန်းချုပ်ထားခဲ့ပါအဇာဘိုင်ဂျန်အစိုးရကနာဂိုနိုကာရာဘတ်ကိုပြန်လည်သိမ်းယူကြိုးစားတဲ့အခါဒေသရုံးမှာတပ်ဆွဲထားတဲ့အာမေးနီးယားစစ်တပ်တွေနဲ့ထိပ်တိုက်ရင်ဆိုင်ရတာလေဖြစ်ပါပါတယ် လုံ့ကဲဆဲဆုနှစ်တုံးခုလောက်အတွင်းအဲဒီဒေတာမှာတိုက်ပွဲတွေအချိန်ချင်းဖြစ်ပွားခဲ့ပြီးတော့လူပေါင်းတောင်းနဲ့ချီတည်ဆုံးခဲ့တယ်လို့တားနဲ့ချီပြီးတော့နေမျိုးစွန့်ခွာပြီးထွက်ပြေးခဲ့ကြပါဗျ။အခုတိုက်ပွဲမှာလည်းနှစ်ဖက်စစ်သည်စုစုပေါင်းအသေးပြောက်က80ဝန်းကျင်လောက်ထိများပြားလာပြီလို့ဆိုပါရယ်။လက်ရှိပြည်ပခါကိုဗဟုပပြုပြီးတော့ဒေတာရင်းအင်အားကြီးနိုင်ငံတွေဖြစ်တဲ့တူရကီနဲ့ရုရှားတို့ကပါစစ်ပွဲမှာပါဝင်လာကြမှာကိုနိုင်ငံတကာကစိုးရိမ်နေပါရယ်။တူရကီကအဇာဘိုင်ဂျန်ကိုအတ္တိအလင်းထောက်ခံပြီးတော့ ရုရ er so nah ှားကအမေနီးယားရဲ့မဟာမိတ်အဖြစ်နဲ့ယက်တင်နေတာပါ။အဲဒီဒေသနာမှာကဗတ်လောင်စာဈေးကွက်အတွက်အရေးပါတဲ့ရေနံနဲ့သဘာဝဓာတ်ငွေ့ပိုက်လိုင်းတွေတည်တန်းထားပြီးတော့ဆေးရည်တင်မှမှုကြောင့်ကဗတ်လောင်စာရင်းမြစ်စီးဆင်းမှုကပါထိခိုက်လာနိုင်တဲ့အပေါ်ပူကွယ်မှုတွေလည်းရှိနေပါသေးတယ်။လက်တလုံးမှာတော့ဒေသရင်းကတိုက်ပွဲတွေအရှိန်ရတော့မဲ့အလားအလာမတွေ့ရသေးပါဘူး။နှစ်နိုင်ငံစလုံးကစစ်တီတွေအားပြည့်ဆင့်လွတ်နေပြီးတော့တချို့နေရာတွေမှာအရေးပေါ်ဆေးဝါးချို့ယိအမေနီးထုတ်ပြန်ထားလိုက်ပါတယ်။ လက်ရှိတိုက်ပွဲတွေဟာ2016ခုနှစ်နောက်ပိုင်းအာမေးနီးယားနဲ့အဇာဘိုင်ဂျန်တို့ကြားမှာတွေးထွန်းရုံအများဆုံးပြိပခဖြစ်လာပါတယ်။အဲ့ဒီတုံကတိုက်ပွဲမှာတော့နှစ်ဖက်အကြမ်းဆုံး၂00ကြောရှိခဲ့တာပါ။တူရကီကအဇာဘိုင်ဂျန်ကိုအပြည့်အဝကူညီမယ်လို့ကြေညာထားပေမဲ့ရုရှားကတော့နှစ်ဖက်တင်းမာမှုတွေအများဆုံးလျှော့ချပြီးတော့စေ့စပ်ဆွေးနွေးဖို့တိုက်တွန်းထားပါတယ်။ရုရှားဟာအမေးနီးယားမှာစစ်စခန်းတွေဖွင့်လှစ်ထားပေမဲ့အဇာဘိုင်ဂျန်ကလည်းရင်းနှီးရဲ့ဆက်ဆံရေးမျိုးတည်ဆောက်ထားပါဗျ။ ဒါတလေ years, ာမှာတော့နာဂိုနိုခါရာဘတ်ဒေတာရဲ့မဟာပြူဟာအရာတော့အခြားခြားကြတဲ့ဒေတာတချို့ကိုထိမ့်ထုတ်ထားလိုက်ပြီးလို့အဇာဘိုင်းအစိုးရကအကျညာပါတယ်။ဒီဘက်မှာလည်းဒေတာကန်လက်နက်ကိုင်းအဖွဲ့တွေကသူတို့ဟာအဇာဘိုင်းချန်တက်တီစီကနေမည်တချို့ကိုပြန်လည်တင်ပိုက်နိုင်ခဲ့ကြောင်းထုတ်ပြန်ထားပါတယ်။တိုက်ပွဲတွေပြင်းထန်နေပေမဲ့ဘယ်ဘက်ကအရေးတားနေတယ်လဲဆိုတာကိုတော့လက်ရှိအချိန်အထိတိတိကျကျခမ်းမန်းဖို့ခက်ခဲနေသေးလို့လဲသိရပါပါတယ်။ ဆက်လက်ပြီးတော့နိုင်ငံငယ်တွေစီကို test kit 320ဖြန့်ဝေပေးသွားမယ်လို့ WHO ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။စိုးရိမ်နှွမ်းပါတဲ့နိုင်ငံတွေနဲ့ဖွံ့ဖြိုးဆဲနိုင်ငံတွေစီကို COVID-19 ရောဂါစစ်ဆေးတဲ့တတ်မိုးသင့်ကိရိယာငယ် test kit တွေကိုဖြန့်ဝေပေးသွားမယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကကြေညာခဲ့ပါတယ်။အဲဒီ test kit တွေဟာတစ်ခုကို5ဒေါ်လာလောက်သာတတ်မိုးကြတဲ့ပြီးတော့စစ်စစ်ရက်အဖြစ်ကိုရာဂိုင်တော့အတော်လေးမြင့်မြင့်မှာမှန်ကန်တိကြအောင်ဖောက်ထုတ်ပေးနိုင်တယ်လို့ဆိုပါတယ်။ တက်စကစ်ပေါက်120လောက်ကိုကမ္ဘာနိုင်ငံတော်တော်များများမှာကြည်ကြည်ပြန့်ပြန့်ဝေငှပေးတော့မယ်လို့ WHO အကြီးကဲဒေါက်တာ Tafro ကစက်တင်ဘာ28ရက်မှာပြောကြားခဲ့ပါရယ်။ကမမြန်မြန်စစ်စစ်ပြီးတော့ယုံကြည်စိတ်ချရတယ်လို့ဇင်းလုံးနဲ့တင့်တင့်တဲ့တက်စကစ်တီဟာကမ္ဘာနိုင်ငံ133ခုမှာရောဂါရှာဖွေထောက်လမ်းမှုနဲ့ကုသမှုတွေကိုထိရောက်ဖို့အများကြီးအထောက်အကူဖြစ်စေနိုင်မယ်လို့ဒေါက်တာ Tafro ကဆိုပါတယ်ဒီတက်စကစ်တီကြောင့် နိုင်ငံငယ်ရရဲ့ဆေးစစ်မှုစွမ်းရည်ကိုချမ်းသာជួយွားတဲ့နိုင်ငံကြီးတွေနဲ့ကွာဟချက်နေသွားအောင်ညှင့်တင်နိုင်မယ်လို့လဲဒေါက်တာတက်ဖရော့ကမှတ်ချက်ပေးရပါတယ်။တက်စကစ်တွေထုတ်လုပ်တဲ့ Adbot နဲ့ SD Bio စင်စာကုမ္ပဏီတွေကတက်စကစ်ပေါင်း120ကျော်ကိုဘေးယမလန်ဒါကိတ်ဖောင်ဒေးရှင်းကနေတဆင့် WHOC ကိုထောက်ပံ့ပေးဖို့သဘောတူထားကြောင်းသိရပါတယ်။အဲ့ဒီတက်စကစ်တွေဟာသင်ဆောင်ရတာကောအသုံးဖြူရတာပါအလွန်လွယ်ကူကြောင်း လာဘ်ပိုင်းအတွင်းအဲ့ဒီတက်စကစ်တွေကိုကမ္ဘာနိုင်ငံနေစီကိုဖြန့်ဝေပို့ဆောင်မှုဆောင်ရွက်သွားမှာဖြစ်ကြောင်းဒေါက်တာထက်ဖရော့ကပြောကြားသွားပါတယ်ဆစ်ဆမှုဇွန်ရီကိုမြှင့်တင်လိုက်တာဟာယောဂထိ ंछ ိုလ်ရေးအတွက်အသက်သွေးကြောလိုအပ်ချက်တစ်ခုဖြစ်ကြောင်းအထူးသဖြင့်ယောဂကုသမှုမြင့်တက်နေတဲ့နေရာတွေမှာပိုပြီးတော့အရေးကြီးကြောင်း WHO ကထုတ်ပြန်ခဲ့ပါတယ်တရုတ်နိုင်ငံအလဲပိုင်းဝူဟန်မြို့ကနေစတင်ပြန့်နှံ့လာတဲ့ကဲ့ယောဂဟာအခုဆိုရင်ကမ္ဘာနိုင်ငံအားလုံးလိုလိုစီကိုရောက်ရှိခဲ့ပြီတော့ ကောလာလောက်တွင်မှရင်လူအသက်ပေါင်းတက်တန်းကျော်ကိုဆုံးရှုံးစေခဲ့ပါရယ်ဆေးစစ်ရလက်ဒီရာယောဂကုဆတ်ကြောင့်အတိပြုနိုင်သူအရေအတွက်ကလည်း33တန်းခွဲကျော်လွန်လာပါပြီကာကွယ်ဆေးတီထွင်ဖို့ဆက်နိုင်ပြီးတော့ကဘာတလွားမှာကြက်ကြက်ပြက်ပြက်ဖြန့်ဝေထိုးနှံမပေးနိုင်ခင်မှာယောဂါကြောင့်နောက်ထပ်လူတက်တန်းလောက်ထပ်ပြီးဆုံးရှုံးမှုကိုကျန်းမာရေးပညာရှင်တွေကစိုးရိမ်နေကြကြောင်းသိရပါရရှင်နောက်ဆုံးအားရှိထားတဲ့နိုင်ငံတကာသတင်းတွေကိုစူးစိုက်ပြီးတော့တင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ပါတယ်ရှင် မာလီတရားရိုင်ခိုင်တို့လိမ္မော်ရီမှာဝတာမစီကျင်ဝါးစာပာဝင်လို့ကိုခဏ်အားကောင်းစေပါတယ်လိမ္မော်ပတ်လေးတွေနဲ့ကြာလုံးဝမပာဝင်တော့ကျဲမာရီတို့တင့်တော်တာပေါ့ဝတာမစီကျင်ဝါးစာပာဝင်နဲ့မာလီတရားရိုင်ခိုင်တို့လိမ္မော်ရီစစ်စစ်